ကတော့ကာလွန်တရားဖြစ်ပါတယ်ဒါကာလွန်တရားရဲ့ရေအခြေအနေပဲဖြစ်ပါတယ်ဆိုတော့ရေစီးကတော့အရင်တက်တယ်ရေကတော့ဒီတရားထီတော့ရောက်သေးပေါ့နော်ဒီရောနောက်တစ်ခုကကြတော့ဒီအပြင်ဖက်ချုံးလည်းရေကမထွက်လာသေးပေါ့နော်ဆိုတော့အခြေအနေကောင်းတယ်လို့ပြောမှာပေါ့နော်ဆိုတော့ကာလွန်ဈေးလဲပုံမှန်ဖွင့်နေသေးပါပဲဆိုတော့ဈေးရဲ့ဟိုဖက်ချမ်းကအဲ့ဒါဆိုင်းပိုင်ဆိုင်နော်ဆိုင်းပိုင်ဆိုင်လည်းဖွင့်နေသေးပါပဲပြီးလို့ရှိရင်ဒီမှာတရားပေါ်မှာလည်းလူတွေကဖြတ်သွားနေသေးပါပဲကာလွန်ချင်းလေးကတော့မဆိုးပါဘူးဒါပေမဲ့အာဒီစင်မြောင်းကညညာထားတော့ဒီမနက်နှစ်နာရီလောက်မှာပေါ့နော်ရေတွေအရင်ထက်တက်လာအောင်မှာပေါ့နော်ဆိုတော့စိုးရင်ရမယ့်အချိန်လေးရှိရဲဆိုတော့ခဏကပြောရပြီနော်ဗီဒီယိုတစ်ခုမှာဒါပေမဲ့ပြန်ပြောပေးမယ်ဒီပင်းညစ်ရဲ့တခြားမှာရှိတဲ့အဲဒီရက်ွက်တွေပေါ့နော်ဥမာနိုင်ပဇာတို့ဒီမုံမိုက်တို့ကာလွန်တို့ပါတယ်တို့နောက်ပြီးတော့ဆန်ပါခွိုင်တို့အာဖာဟမ်အာပြီးလို့ရှိရင်နောင်ပါခန့်ဇာလဖီနော်ဒီဟာတွေဆိုလို့ရှိရင်စိုးရင်ရတဲ့နယ်မြေတွေဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့အထူးတတိထားဖို့ရန်လိုပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်တို့သဲတွေနဲ့ပိတ်ထားပေးရနော်ဆိုတော့ဒါတော့ကာလွန်ဇီဒီကာလွန်ဇီရဲ့အမြစ်တလျှောက်ရဲ့ဘေးပေါ့နော်ဆိုတော့ဒီမှာရေရှမ်းထွက်လာတွေကတော့မရှိဘူးဆိုတော့အချိန်နေကောင်းတယ်ညနေပိုင်းတော့ကတော့လေတော့ထက်ဟိုတရုတ်ကောင်လေးတယောက်ကရေလာကူးညာဒီမြစ်ထဲမှာအဲ့ဒါအရင်တစ်ခါတော့ကလည်းသူကရေလာကူးနေတော့အာဒီတက်ဆိုင်ရာတွေကတွေ့တော့သူ့ကိုသွားကဲတာပေါ့အဲ့တော့သူကမကဲနဲ့တဲ့ငါရေခူးတက်တယ်ဆိုပြီးမှအဲ့လိုပြောတာဒါပေမဲ့သူကတော့နာမည်ကြီးရှင်လို့လားဒါမှမဟုတ်သူကတကယ်ပဲအဲ့လိုသူပါအကြောင်းအကြောင်းရေတဲ့ကူးနေလဲတော့မသိဘူးပေါ့နော်အဲ့ဒါဒါပေမဲ့ time မှာအဲ့လိုလုပ်လို့မရအောင်နော်သူတို့ကစိုးရင်ရတယ်လို့ကြညာထောက်ပြန်ထားတဲ့ချိန်ကနေစမှဒီထဲမှာရေလာကူးလို့မရအောင်နော်အဲ့ဒါအထူးတတိပေးရပါဒီဈေးဖက်မှာတော့ပုံမှန်သွားလာနေသေးပဲเนาะအခြေအနေကောင်းပါတယ်ဒါပေမဲ့မုံမိုင်ဈေးကတော့ရေတွေဝင်နေပြီဒီလိုမျိုးမအေးဈေးတော့เนาะမုံမိုင်ဖက်ကဒါတော့ကာလွန်ဈေးရလန်းဖြစ်တယ်နော်ဆိုတော့ကာလွန်လန်းကတော့ပုံမှန်သွားလာလို့ရတယ်ဒါပေမဲ့ဒီစဖန်နဝရက်ကနေဒီကာလွန်ဖောက်ကွေ့လို့တော့မရအောင်နော်သူကလမ်းနေပိတ်ထားပြီးနှစ်ဖက်စလုံးကွေ့လို့မရအောင်စဖန်နဝရက်ကနေဆိုလို့ရှိရင်နိုင်ပဇာဖက်တက်တက်သွားလို့ရတာတခုကလွဲရင်ဘယ်ဖက်ညာဖက်ကွေ့လို့မရတော့ဘူးနော် Bye bye